ကျောင်းမိဘပြည်သူများကျွန်တော်တို့အခုဒီလာနဲ့ဆိုလို့ရှိရင်တော့နှစ်လရှိပြီပေါ့ကျွန်တော်တို့ဒီကင်ဒေတာနဲ့ပတ်သက်ပြီးတော့မှတကယ်အင်မတန်ကိုထူးချွန်တဲ့နတ်စမဆရာဝန်နတ်စမပေါ့နော်နတ်စမလေးနှစ်ယောက်ရှိပါတယ်နတ်စမလေးနှစ်ယောက်ကိုကျွန်တော်တို့ဒါနှစ်လရှိပြီအခုဆိုလို့ရှိရင်လည်းသူတို့ရှိကိုကျွန်တော်တို့သူတို့လိုအပ်တဲ့ငွေကြေးပေါ့နော်တစ်လသုံးဖို့အတွက်ကိုကျွန်တော်တို့ပုံမှန်လေးကျွန်တော်တို့ပို့ပေးပြီးထားပြီးဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့နောက်တစ်ခုလည်းကျွန်တော်တို့ကြည့်နေပါလေနောက်တစ်ခုကကြတော့ဒီစကန်းတစ်ခုပေါ့နော်သူအဲ့စကန်းတစ်ခုကိုကျွန်တော်တို့ဒီနေတဲ့မြန်မာမိသားစုအနေနဲ့တနိုင်တစ်ပိုင်းပေါ့နော်ဒါကျွန်တော်တို့ဆန်ဆယ်အိတ်လူဘုတ်အတွက်ရှိပါတယ်ဆန်ဆယ်အိတ်ဆိုတော့ဆန်တအိတ်ကိုကျွန်တော်တို့က4000ကျပ်နှုန်းဝင်ကျင်ကြပါမယ်အဲ့တော့ဆန်က10အိတ်ရှိတယ်10အိတ်ဆိုတဲ့အခါကျတော့ကျွန်တော်ဒီ5လပိုင်းအတွက်ပေါ့နော်5လပိုင်းအတွက်ကိုကျွန်တော်တို့15ရက်နေ့နောက်ဆုံးထားပေးပါဘာဖြစ်လို့လဲဆိုတော့ဒီလလဲမှာတခါကျွန်တော်တို့ကဒီဆန်ပြတ်သွားတတ်တယ်လလဲမှာတခါပြတ်တယ်ဒီရက်20လောက်မှာတခါပြတ်တတ်တယ်အဲ့တော့ကျွန်တော်တို့ကဆန်က10 8 10 8ဆိုတော့အလူရှင်10ယောက်အလူရှိပါတယ်အဲ့တော့အလူရှင်10ယောက်အလူရှိပါတယ်လူအပ်တဲ့လူကလည်းဒဲကိုသူရေးထားတာသူဘာလူအပ်တယ်လဲဆိုတာအဲ့တော့ဒီကျွန်တော်တို့အခုဒီထောက်ပံ့တဲ့လူတွေကလေကျွန်တော်တို့မျက်စိအရှိမပဲတကယ်အလုပ်ကြိုးစားနေတဲ့လူတွေဖြစ်တယ်တယောက်ဆိုလို့ရှိရင်အဲ့လိုပဲသူကဈေးသွားလိုက်ဈေးသွားလဲဆိုတဲ့အခါမှာလဲအဲ့ဒါအမျိုးသမီးပဲအင်မတန်တော်ပါတယ်ဈေးသွားတဲ့အမျိုးသမီးကသူကိုယ်တိုင်အမျိုးသူဈေးသွားတယ်သူကိုယ်တိုင်အသက်အန္တရာယ်တွေကိုရင်းမိသူကဈေးသွားဝယ်တာဈေးသွားဝယ်တော့သူလိုအပ်ချက်လေးတွေသူကပြောပြတာအဲ့တော့သူကစံနဲ့ပတ်သက်ပြီးလိုအပ်ချက်ကိုသူကပေါ်တင်ပဲပြောလာတယ်အဲ့တော့ကျွန်တော်နေတဲ့မြန်မာအတိုင်းဝိုင်းကအများကြီးတော့မဟုတ်ပါဘူးစံဆယ်အိတ်ပေါ့နော်တလောက်စံဆယ်အိတ်ကျွန်တော်လူဖို့အတွက်ကိုကျွန်တော်တို့ဒါ planning ချထားတယ်အဲ့တနေရာပေါ့နော်တနေရာမှာကျတော့ကျွန်တော်ဆီယာမာလေးနှစ်ယောက်၊ပူနာပြူဆီယာမာလေးနှစ်ယောက်၊ရှေတန်းစစ်မျက်နှာပြင်မှာအင်တန်နေရာပြင်းတဲ့နေရာမှာတာဝန်ထမ်းဆောင်နေတဲ့နတ်စမာလေးနှစ်ယောက်ရှိတယ်။သူတို့လည်းကျွန်တော်တို့ကလာတိုင်းပုံမှန်ကြည့်သွားမယ်။ပြီးလို့ရှိရင်အခုစန်တက်အိတ်ကို3000ခွဲမှ4000ရှိပါတယ်။အဲ့တော့ကျွန်တော်တို့အဲတယောက်တည်းပဲစန်ဆယ်အိတ်လူချင်းနေဆိုလို့ရှိရင်လည်းလာလူပါ။ဟုတ်ပြီလား။တယောက်တည်းကြီးပဲစန်ဆယ်အိတ်လူချင်းနေဆိုလို့ရှိရင်လည်းလာလူလို့ရတယ်။အဲ့ကျွန်တော်ကကျွန်တော်အဲ့မှာကျွန်တော်ပြောပြမှာနော်လာတိုင်းလူကိုပြောနေတာကျွန်တော်အခုပြောနေတဲ့စကားဟိုကော်မစ်ပေးနိုင်မှာလာပြီးတော့မှကျွန်တော်တို့ list ပေးစီခြင်းတယ်ဘာကြောင့်လဲဆိုတော့လာတိုင်းလူဖို့ကျွန်တော်ပြောခြင်းတာလာတိုင်းဘာကြောင့်ဆိုတော့ကျွန်တော်ဒီဆီယာမလေးနှစ်ယောက်ဆိုလို့ရှိရင်လည်းကျွန်တော်တခါတည်းပြောထားပြီးသားလာကုန်တာနဲ့မပူနဲ့ကျွန်တော်တခါတည်းဆီယာမတို့အတွက်ကိုကျွန်တော်တို့ supporting လုပ်ပေးမယ်လို့တခါတည်းအာမခံပြီးသားကျွန်တော်ရှိမှသူတို့ဟိုကပို့လာပြီးအတိမတ်ပြုတ်လေးပို့လာတယ်နော်ကျွန်တော်တရားနေတဲ့မြန်မာမိသားစုတွေမိသားစုအဖွဲ့များဆိုတော့ကျွန်တော်အဲ့လိုမျိုးသူတို့လှုပ်ထားတယ်အဲ့တော့ဆီယာမာလေးနှစ်ယောက်စီကိုရောက်သွားပြီအဲ့အတွက်ကိုလည်းဝိုင်းဝန်းပြီးတော့မှဖြည့်ဆည်းပေးကြတယ်ဒီကြောင့်ကျေးဇူးတင်တယ်အခုကနောက်ထပ်အမားတယောက်ပေါ့အမားတယောက်ကသူကဟိုးတော်လိုင်းစကြရပါလေဒီနေ့ဒီချိန်ဒီသူကအဲထမင်းချက်တယ်ဟင်းချက်တယ်နော်ပြီးလို့ရှိရင်ဒီမိန်ကလေးတွေပေါ့နော်ဒီကျွန်တော်တို့ဒီတော်လိုင်းတက်သားရေးတဲ့မှာမိန်ကလေးတွေပါတယ်မိန်ကလေးတွေအတွက်ဆိုလို့ရှိရင်လည်းသူကဟိုးအောက်ခြေသိမ်းရတာသူအကုန်လုပ်ပေးတာအတက်ကလည်းသူကအတက်ကသူက40ကျော်ပြီဒါပေမဲ့အဲ့ဒီအမအင်မတန်အားကိုးရတယ်ဒီနေ့ဒီချိန်ထိနော်သူအင်မတန်အားကိုးရတဲ့လူတယောက်ကလည်းစကားစရရဲ့ဖန်ဆီးခြင်းကိုခံရတဲ့အခါကျတော့သူကိုယ်တိုင်ပဲအဆအဆအရရောသူကိုယ်တိုင်ကြိုးစားတယ်သူကိုယ်တိုင်အလုပ်လုပ်တယ်အခုဆိုလို့ရှိရင်လည်းအဲဒါသူကအခုသူကိုယ်တိုင်ပဲချက်ပြုတ်နေတာအဲ့တော့ကျွန်တော်တို့ကစံဆယ်အိတ်တက်ကတ်ထားမယ်နော်ဆန်ဆယ်အိတ်ဆိုတော့ကျွန်တော်ဒီ15ရက်နေ့နောက်ဆုံးပေါ့နော်15ရက်နေ့နောက်ဆုံး15ရက်နေ့နောက်ဆုံးပေါ့စံတအိတ်ကို3000ခွဲမှ4000လေးရှိပါတယ်အဲ့တော့တယောက်တည်းလှူနိုင်တဲ့သူတွေကတယောက်တည်းလှူလို့ရပါတယ်1000တန်းနိုင်တဲ့သူက1000 2000တန်းနိုင်တဲ့သူက2000လှူလို့ရပါတယ်15ရက်နေ့နောက်ဆုံး15ရက်နေ့ပေါ့နော်ဒီ5လပိုင်း15ရက်နေ့နောက်ဆုံးဘာကြောင့်လဲဆိုတော့လာကုန်လာအလယ်မှာလာအလယ်မှာတခါစံပြက်တယ်နောက်ပြမဒီ20နဲ့25 5အဲ့ဈာလေးမှလည်းတစ်ခါပြတ်တက်တယ်အဲ့တော့ကျွန်တော်တို့က15ရက်နေ့လောက်မှသူတို့ကိုစံဆယ်အိတ်ပေးမယ်နော်စံဆယ်အိတ်ပေးမယ်ဆိုတဲ့အခါကျတော့15ရက်နေ့ဆိုတော့အချိန်ရတယ်အဲ့လွတ်လွတ်ပြင်ပေးမယ်အဲ့တော့ဒီဈာရဲ့အထက်မှာကျွန်တော်တို့ကဟောပေါ့ကိုတက်နိုင်တယ်လို့ပေါ့နော်ဒါလာပြီးတော့လှူလို့ရပါတယ်ဟုတ်ပြီလားစံဆယ်အိတ်အဲ့တော့3နှစ်ရရှိလာပြီဆီယာမာလေးနှစ်ယောက်ကိုတောင်းဝင်ယူမယ်နောက်လျှောက်တောင်းဝင်ယူသွားမယ်နော်လာတိုင်းကိုတောင်းဝင်ယူသွားမယ်ပြီးလို့ရှိရင်ဒီလိုမျိုးနောက်ွယ်ကလကအနောက်ကနေပြီးတော့မှတော်လိုင်းတက်သားတွေကိုကျွေးမွေးနေတယ်ပြုစုနေတယ်ထမင်းဟင်းချက်ပေးနေတဲ့အမားကိုကျွန်တော်က
မိတ္တညမမိသားစုကဆန်ဆဲအိတ်ဆောင်တောင်းယူမယ်ဟုတ်ပြီလားအဲ့တော့တပိုင်တနိုင်လေးတွေပေါ့နော်တပိုင်တနိုင်လေးတွေအဲ့တော့ကိုလှုပ်လို့ရတဲ့အဟောက်ကိုလှုပ်မယ်တစ္ဆာရှိရှိနဲ့လှုပ်မယ်အမြဲတမ်းဗာလဲလာတိုင်းလာတိုင်းဆန်ဆဲအိတ်အတူလဲကျွန်တော်တို့ပြောထားမှာပဲနေတည်မြမမိသားစုကလာတိုင်းလာတိုင်းဆန်ဆဲအိတ်ကျွန်တော်တို့ supporting လုပ်ပေးမယ်ပြီးပြီဟုတ်ပြီလားအဲ့တော့ဆန်ဆဲအိတ်ဆိုလို့ရှိရင်ဘယ်လောက်ကြာမလဲအလုံးကျွန်တော်တို့၄သိန်း၄သိန်းခွဲလောက်တော့ကြာမှာပေါ့နော်ဒါပေမဲ့၄သိန်း၄သိန်းခွဲဆိုတဲ့ခါကျတော့ကျွန်တော်တို့တယောက်ကိုနည်းနည်းစီကျွန်တော်တို့စုလိုက်လို့ရှိရင်တော့ဒါတစ်လောက်ဆန်ဆဲအိတ်ဆိုတော့နိုင်ပါတယ်အဲ့တော့ကျွန်တော်စဉ်းစားတယ်အိတ်30လဲကျွန်တော်တို့ဟိုဟာမစဉ်းစားပါဘူးဆန်ဆဲအိတ်လောက်ကိုအဲ့တော့နေရာတွေကလည်းအများကြီးပေါ့နော်အများကြီးကိုကျွန်တော်တို့သွားမှာဆိုတော့အဲကျွန်တော်တို့ဒီတနေရာကိုကျွန်တော်တို့ဘာလုပ်ပေးလို့ရတယ်လဲလုပ်ပေးလို့ရတဲ့ဟာကိုကျွန်တော်လုပ်ပေးမယ်ဆန်ဆဲအိတ်ဆန်ဆဲအိတ်ဆိုတော့ဒါစိတ်ချမ်းသာတယ်လीနော်လုပ်ပေးရတဲ့လူကလည်းစိတ်ချမ်းသာတယ်ဆိုတော့အဲ့တော့ဆန်ဆဲအိတ်ပါအဲ့တော့ကုသိုလ်ယူခြင်းနဲ့ကျွေးခြင်းနဲ့မွေးခြင်းနဲ့ဆိုတဲ့လူတွေလာပြီးတော့မှစံလှူလို့ရပါပြီနော်ကျွန်တော်ငငယ်တော့ဆိုလို့ရှိရင်အဲ့လိုပဲကျူးကျော်ရက်ကွက်မှာရှိနေတဲ့ကလေးတွေကိုစာတော်တင်ပေးတဲ့အခါမှာကျူးကျော်ရက်ကွက်မှာရှိနေတဲ့ကလေးတွေကိုကျွန်တော်စာတော်တင်ပေးတယ်။ကျွန်တော်ဟိုတော့15 16နှစ်တော့ပါလေကျူးကျော်ရက်ကွက်မှာကျွန်တော်ကလေးတွေကိုစာတော်တင်တဲ့အခါမှာကလေးတွေကအယောက်ပေါင်းက100ကျော်တယ်။100ကျော်တယ်ဒါပေမဲ့စာတင်ပြီးလို့ရှိရင်ကလေးတွေကိုထမင်းကျွေးရတယ်။အဲ့ဒီထမင်းကျွေးရတဲ့အရာကိုဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်နဲ့အတိအိမ်တွေအားလုံးရဲ့အိမ်ကိုကျွန်တော်ပေါ်တင်ဝင်သွားတာမရဘူး။ကဲကျူးကျော်တဲ့ရက်ကွက်ထဲမှာရှိနေတဲ့စာမတင်တော့ကျောင်းပညာမတင်နိုင်တဲ့ကလေးတွေပေါ့နော်။ကျောင်းပညာမတင်နိုင်တဲ့ကလေးတွေကိုကျွန်တော်ကစာတင်ပေးမှာ။စာတင်ပေးပြီးလို့ရှိရင်ကျွန်တော်ကထမင်းကျွေးမှာ။ထမင်းကျွေးမှာဆိုတော့စံလေးအလှခံပါလေဆိုကျွန်တော်ပေါ်တင်တောင်းတာမရဘူး။အဲ့နဲ့စံအကြီးတကားကြီးနဲ့အဲ့နဲ့တချို့ကကျတော့စံ2ဘူး3ဘူးထည့်ပေးတယ်။အဲ့လိုပဲစံ2ဘူး3ဘူးလေးတွေကျွန်တော်ကစုထားတဲ့အခါကျတော့အဲ့ဒီကလေးလေးတွေပေါ့နော်ကျူးကျော်ရက်ကွက်ထဲမှာဒီကျောင်းစာပေပညာမတင်ကြနိုင်တဲ့ကလေးတွေအားလုံးကိုကျွန်တော်ကစာအဲ့လိုပဲတစ်ပင်အောက်မှာကျွန်တော်တို့ဖျားလေးခင်းလိုက်တယ်မွေးခင်းအိတ်လေးခင်းလိုက်တယ်ပြီးလို့ရှိရင်ကျွန်တော်တို့စာတင်ပေးတယ်ပြီးအဲ့ကလေးရာလေးကျောင်း၄-၅နှစ်ကြာတဲ့အခါမှာအဲ့ဒီကလေးတွေကအမလေးကိုယ်ပိုင်လုပ်ငန်းတွေတချို့ကဖြစ်ကုန်ပြီတိလားအဲ့တော့ကိုယ်ဆိုင်ခဲ့တဲ့အရာတွေအားလုံးကကိုယ်ပြန်မြင်ရတယ်နော်ပေါ့တည်တည်မလုံးနဲ့ပြန်မြင်ရတယ်ကျွန်တော်တို့ကဒီကျူးကျော်ရက်ကွက်ထဲကကလေးလေးကြီးကလူတလုံးသူတလုံးမဖြစ်လာနိုင်ပါဘူးလို့ခင်ဗျားတို့ကျတော့အဲ့လိုမျိုးသွားထင်လို့မရအဲ့ကျူးကျော်ရက်ကွက်ထဲမှာရှိနေကလေးလေးကျွန်တော်တို့ကစာတင်ပေးလာတဲ့ခါကျတော့အခုအဲ့ဒီကလေးလေးကအမလေးကိုပိုင်အိမ်နဲ့ကိုပိုင်ဆိုင်နဲ့ကိုပိုင်ကုံစိုးဆိုင်နဲ့နော်တခါကျွန်တော်တို့ကသွားတဲ့ဆိုင်ငယ်ပြတ်သွားတာဆိုင်ငယ်ပြတ်သွားတော့ဆိုင်ငယ်သွားပြင်တာဆိုင်ငယ်လည်းပြင်လည်းပြင်ပြီးတော့ဆိုင်ငယ်ပြင်ကားကိုမပေးပါနဲ့ဟာဘာဖြစ်လို့မပေးရမှလဲဆိုမဟုတ်ပါဘူးတဲ့လုံခဲ့တဲ့9နှစ်လောက်တုန်းကတဲ့ဒါအကိုကကျွန်တော်တို့ရဲ့ကျူးကျော်ရက်ကွက်မှာကျွန်တော်တို့ကိုစာလာတင်ပြီးတာပါတဲ့စာလာတင်ပြီးလားစာလာတင်ပြီးလားတာပေါ့နော်စာလာတင်ပြီးတဲ့အတွက်ကြောင့်ကျွန်တော်တို့မမှတ်မိဘူးဒီလားအကိုရဲ့လည်းကျွန်တော်ကန့်ကောက်နေပြားတဲ့လဲတော့အဲ့လိုမျိုးပြောတယ်ကျွန်တော်တို့မေ့ပါဟလာဟလာမင်းအဲ့အမင်းဟလာဟုတ်တယ်တဲ့ကျွန်တော်ကန့်ကောက်နေပြားတဲ့အကိုလည်းကျွန်တော်တို့အိမ်ကဒီထင်းတစ်ချက်အကတစ်ချက်ပဲရှိတာလေတဲ့ကျောင်းမသိဘူး။ဒါတော့မှတ်ထားတယ်။သူတို့ရဲ့ဘဝကလေးတွေကတော့ငငယ်လေးတွေကတော့မှတ်ထားတယ်။အဲ့ဒါ။အဲ့လိုမျိုးအဲ့တော့ကျွန်တော်တို့ရဲ့အားလုံးကနော်ကိုလုတ်တဲ့အရာတွေအားလုံးကအချင်းကြီးမဖြစ်ပါဘူး။တနေ့တစ်ချိန်မှာဒီအရာတွေအားလုံးကမတက်လာမှဖြစ်ပါတယ်။အခုလဲကျွန်တော်ဒီ live ကိုမလွင့်ခင်မှာကျွန်တော်ကကြည့်လိုက်တာ။အဲ့အမရုပ်ကိုတော့နောက်မှကြည့်ပါကျုပ်ကတော့နောက်မှကြည့်ပါတဲ့။သူကပြောတယ်လေတူတူဆန်ငါတဲ့ဆန်ငါတိတ်ကိုတဲ့တော့3000ခွဲလောက်တော့ရှိပါတယ်ဆိုသူရေးထားတာအဲ့တော့ရင်းထဲမှာဟိုကဖြစ်တယ်ဒါပေမဲ့သူ့ရဲ့အဲ့မှာကျွန်တော်ဆန်ဆဲအိတ်ကိုဒီဟာကိုကျွန်တော်အမြဲတမ်းပြောသွားမယ်ကိုကလှူနိုင်တဲ့လောက်လာလူပေးနော်အဲ့တော့ကျွန်တော်တို့ဒီ project ကဒီဆန်ဆဲအိတ်က15ရက်နေ့နော်15ရက်နေ့နောက်ဆုံးထားပြီးတော့မှဒါကျွန်တော်တို့ဟိုကလုပ်ပေးမယ်ဘာလို့15ရက်နေ့မှာဆန်ပြတ်တတ်တယ်နော်အခုကလည်းသူကဟိုဟာဆိုတော့အခုလည်းရပါတယ်အဲ့တော့15အိမ်ဆန်ဆဲအိတ်ဆိုလို့ရှိရင်ကျွန်တော်ဒီဈားထဲမှာသူတို့ကိုအဲ6အိတ်ဝယ်လဲ6အိတ်စာ5အိတ်ဝယ်လဲ5အိတ်စာအခုလာပြီးတော့မှလာပို့တဲ့ဟာတော့ကိုကျွန်တော်ပို့ထားလို့ရတယ်နော်အဲ့တော့တစ္ဆာရှိရှိနဲ့ဟို
ရှိတယ်မှာရှောင်းနေတယ်စိတ်ကူးနေတယ်ဆရာမနှစ်ယောက်ကိုလည်းကျွန်တော်တို့တောင်းဝင်မယ်အခုဒီမှာအနောက်ဘက်မှာချက်ပြုတ်ပြီးနေတဲ့အမရဲ့စက်ဖို့ကြောင့်အတွက်ကိုလည်းကျွန်တော်တို့တွေကဆန်ဆဲအိတ်ကိုလည်းကျွန်တော်တို့ကဒါတစ္ဆာရှိရှိနဲ့ပါဝင်ပြီးမယ်နော်ဟုတ်ပြီလားဒါကိုရှိမှတကယ်အလုပ်လုပ်နေတဲ့အမဖြစ်တယ်ကိုရှိမှတကယ်သွားနေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒါလုပ်ပေးရဖြစ်ပါတယ်အဲ့တော့ဆန်ဆဲအိတ်ပါအများကြီးမဟုတ်ပါဘူးနော်အဲ့တော့ဆန်နဲ့ပတ်သက်ပြီးကျွန်တော်တို့အားလုံးကုသိုလ်ယူရအောင်နော်ဟုတ်ပြီလားကုသိုလ်ယူရအောင်အားလုံးပါဝင်ရအောင်နော်ဆန်ဆဲအိတ်ပါခဲကျေးဇူးတင်ပါတယ်အားလုံးဒီနေ့ညချမ်းမှာအားလုံးစိတ်အိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေနော်အဲကျွန်တော်တို့အားလုံးကဒီနေ့လည်းပြောမယ်နော်ပြောအခုဒီနောက်ပိုင်းမှာတကယ်လက်တွေ့အလုပ်လုပ်လာတဲ့ညီကိုမောင်နှမတွေတစ္ဆာရှိရှိနဲ့ပေါ့နော်ဒီနေ့ဥတော်လိုင်းမှာတစ္ဆာရှိရှိနဲ့အလုပ်လုပ်လာတဲ့သူတွေကိုလည်းကျွန်တော်တို့ကနေတမြမှာမိသားစုတွေကတစ်ဖက်တစ်လမ်းနေပြီးတော့မှဓာတ်ရိုက်ကျွန်တော်တို့က supporting လုပ်သွားမယ် supporting လုပ်သွားမယ်စိတ်ထဲမှာပေါ့နော်ရှိတဲ့အဟာကို supporting လုပ်သွားမယ်ဒီအမားဆိုလို့ရှိရင်ဒီထမင်းဟင်းချက်တဲ့အမားဆိုလို့ရှိရင်မနေ့တနေ့မှာထမင်းဟင်းချက်နေရမှာမဟုတ်ဘူးဟိုးအဆကရေကသူထမင်းချက်နေတာထမင်းချက်တဲ့ပြီးရင်အဲ့အိုးတွေနဲ့သူပျော်ပါးနေရပဲကြာတန်းကြော်လဲအဲ့ကြာတန်းကြော်တာကိုဘယ်လိုလုပ်တယ်ဘာညာသူအဲ့လိုပဲနောက်ပါမှဒီကျွန်တော်တို့ဒီဟိုကလေးမလေးတွေပါသွားလေညီမငယ်တွေပါသွားတယ်ဆိုလို့ရှင် main လေးကိစ္စလေးတွေအားစခေါင်းလျှော်လေးတွေအားစသူအကုန်ဝဲတာနော်အဲ့ဒါလေးတွေအားစသူ့မှာရှင်းနေမြန်သူ့ကိုကြည့်လိုက်တော့မိခင်ကြာနေရပဲသူ့မှာလေမိခင်ကြာနေမှာသူအကုန်လုံးလမ်းလုံးနေအားအကုန်လုံးသူလှုပ်ပေးနေတာအဲ့ဒါလေးတွေဆိုတော့ကျွန်တော်အားစိတ်ထဲမှာကျွန်တော်အရင်ညွန့်နေအမှန်တမ်းပြောပြတာနော်အဲ့အမရဲ့စေတနာမြတ်တာအဲ့တော့သူစွနာသူတင်ထားတယ်ဆန်နဲ့ပတ်သက်ပြီးတင်ထားတယ်အဲ့တော့ကျွန်တော်ဆန်ပို့ပေးမယ်နော်ဆန်ပို့ပေးကြစို့ okay ဆန်ဆယ်အိတ်ပါကျွန်တော်တက်ကတခုထားထားတယ်သူ့ကိုလည်းဆက်သွယ်ပါမယ်ဆန်ဆယ်အိတ်နော်လာတိုင်းကိုကျွန်တော်ဆန်ဆယ်အိတ်ပို့သွားမှာဖြစ်ပါတယ်နော်လာတိုင်းဆိုတော့လက်ကုန်ပြရနဲ့15ရက်အတွင်းပေါ့နော်အဲ့ဒါကိုကျွန်တော်ချိန်မယ်သူ့ကိုလည်းကျွန်တော်တက်ကတခုထားမယ်ဆန်ဆယ်အိတ်ဆန်ဆယ်အိတ်နဲ့ตุนาปิเสียมา2รอบกูตนเราณีติญญมาก็ลาไดตาวินอยู่ด้อมเนาะหอบีล่ะเอออาลองเจตนามีบปิตุญญาอาลองปาวินโลยาบาเนาะโอเคแกเจซุติมาเลยเออตะชุตัวกิสาเลริอ่ะนอกกวยกลักกามาจูซาณีเดลูริโอจนเราสปอร์ตินลงตัวละอะยังติสสาชีเยเนาะเสียมาลีเตียวสุโลชิยตัวฉะชิ้นจนเราโปปีเดคามาตัวลงวาโอตูปุถาเดหาสุโลชิยကျွန်တော်တကယ်ယူသိလေးစားပါတယ်ကျေးဇူးတင်တော့ချက်ချင်းသူကပို့တယ်ကျေးဇူးတင်ကွန်ပျူမှတ်တမ်းတော့သူကပို့တယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကကွယ်ရေးဝန်ကြီးဌာနလက်အောက်ရှိတွေ့တယ်နော်အမျိုးသားညီညွတ်ရေးအစိုးရ NUG ကကွယ်ရေးဝန်ကြီးဌာနလက်အောက်ရှိပြည်သူ့ကကွယ်ရေးတပ်ဒီမော့ဆိုလူကဲ PDF အတွက်တဲ့လူငွေပစ္စည်းတို့ကိုလူလန်းပေးပါတော့လူရှင်များအားကျွန်တော်တို့ပြည်သူ့ကကွယ်ရေးတပ်ရင်စီမာကျေးဇူးတင်စွာလက်ခံရရှိပါတယ်ကျေးဇူးတင်ကွန်ပျူမှတ်တမ်းလာပြီကွန်ပျူအပါတယ်တဲ့နေတဲ့မိမမိသားစုများပေါ့နော်ကျွန်တော်မနေ့ကတော့ပြောခဲ့တယ်လာစဉ်လှူဒန်းတာဖြစ်တဲ့အတွက်ကြောင့်ပုံသေးရေရှည်ကိုကျွန်တော်တို့လှူဒန်းဖို့အတွက်ကိုကျွန်တော်တို့ပုံသေးတလားကိုတသိန်းလှူထားပါတယ်ကျန်တဲ့နေရာတွေကိုလည်းကျွန်တော်တို့တစ္ဆာရှိတဲ့သူတွေကိုကျွန်တော်ကြည့်အောင်ပါပုံမှန်လှူသွားဖို့အတွက်ကိုလေနော်အဲ့တော့ဒီမှာအဲ့ဆီယမလေးကဆီယမလေးကအခုကျွန်တော်တို့ပို့ထားပေးထားတယ်ဗနာကြီးတာဝန်ခံပါတယ်လက်မှတ်တွေပါတယ်အကုန်လုံးပါတယ်အကုန်လုံးအတီးကြတယ်နောက်ထပ်ဆီယာမာလေးတယောက်ရှိသေးတယ်နောက်ထပ်ဆီယာမာလေးတယောက်ကလည်းသူကရှေ့တန်းရောက်နေတယ်ရှေ့တန်းရောက်နေတဲ့အခါကျတော့သူ့ကိုကျွန်တော်တို့ပို့ထားပေးထားတယ်သူကြည့်တယ်ပြီးလို့ရှိရင်သူကလည်းသူထပ်ပို့ပေးလာလိမ့်မယ်အဲ့တော့သူကလည်းကျွန်တော်အမြဲ support ပေးလို့တဲ့ယေရှုတင်ပါတယ်အဲ့ဟိုတည့်တော့သူကစကားတဲ့သူတို့စာရီတော့ပို့ထားတယ်ဒါပေမဲ့ကျွန်တော်ကမပြန်သေးဘူးကျွန်တော်တို့ကလာကုန်လို့ရှိရင်ပုံမှန်ကျွန်တော်လုပ်ပေးဖို့အတွက်ရှိတဲ့အတွက်ကြောင့်ကျွန်တော်လုပ်ပေးထားတာဖြစ်ပါတယ်အခုကနောက်ထပ်အမျိုးသမီးတယောက်ကိုကျွန်တော်တို့သူရဲကောင်းအမျိုးသမီးတွေပေါ့နော်သူရဲကောင်းအမျိုးသမီးတွေကိုကျွန်တော်တို့ကစပော့တင်းလုပ်မှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဒါနောက်ထပ်တယောက်နောက်ထပ်တယောက်ဆိုလို့ရှိရင်နောက်ွယ်ကလကမှာထမင်းဟင်းချက်တဲ့အမကြီးနော်ထမင်းချက်တဲ့အမကြီးနော်ထမင်းချက်တဲ့အမကြီးအပြုံးမပြက်ဘူးအခက်ခဲတွေလည်းသူအမျိုးမျိုးရောက်တယ်တခါတလေကြောက်လို့ရှိရင်ဘုံနေဒန်းနေကြားရတယ်မှာသူထမင်းချက်ရတယ်နော်ဒုက္ခတွေအကျက်တဲတွေပေါင်မြောင်များစွာကြတယ်မှသူထမင်းချတယ်အဲ့ဒီအမလိုအပ်တဲ့ဆံကိုကျွန်တော်တို့ဒါပို့ပေးမှဖြစ်ပါတယ်နော်ဆံဆယ်အိတ်ဆံဆယ်အိတ်တအိတ်ကို3000ခွဲမှ4000ရှိပါတယ်အားလုံးကိုစိတ်နှစ်သက်ရပါဝင်လို့ရပါတယ်
ตองตองกวนลีตองบ่พอกูว่าตองตะไหนตองจรเราอะหลุสุหลุล่ะสรว่าดิถ้าตองตะไหนตะตองถ้าตองตะไหนตะตองงาเราตะไหนงาเราหลุหลุยาบาดิสรว่าจองเปียวขึ้นมาดิเนาะอารมณ์เจซุติมาดิจรเราเยไลค์กูนาเราเปียวจองเจซุติมาดิชีชีဖြစ်တယ်เนาะชีชีจรเรามิวสิกสายอ่ะเจซุติมาดิญาไลค์กูဒီมาญาณมาဖြစ်ပါတယ်กบ่าเยมาชีดิเรมีบาปีติมาอารมณ์เจซุติมาดิเนาะญาณมาปีเยอ่ะจีนี่เรมีบาปีติมาเจซุติมาดิ